မင်္ဂလာပါခင်ဗျာ2022ခုနှစ်ဒီဇင်ဘာလ9ရက်တောက်ကြနေည RFA ရုပ်မြင်သံကြားအစီအစဉ်တွေကို American ပြည်သူ Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်တော်ကနေရင်းကျော်ပါ။မင်္ဂလာညချမ်းပါရှင်။ကျွန်မကခင်ခင်ဤပါ။ RFA ရဲ့အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိတင်ဆက်သွားမှာပဒီညအတွက်သတင်းကဏ္ဍကိုဒီညနဲ့ရန်တော်ခွင့်ပြုပါခင်ဗျာ RFA ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။မကြာခင်မိနစ်ပိုင်းထဲမှာပဲသတင်းဆောင်မတွေဆက်ပြီးတင်ဆက်သွားပါမယ်ခင်ဗျာ။ဟုတ်ကဲ့ပါရှင် RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိညစဉ်ညတိုင်းထုတ်လွှင့်နေပါတယ်။ဝေဖန်ကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါတယ်ရှင်။RFA ရုပ်မြင်သံကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုသတင်းဆောင်မတွေဆက်ပြီးထုတ်လွှင့်ပေးပါရမယ်ခင်ဗျလက်ဘရောင်းတို့ကျင်းနီစီမံကိန်းကိုစန့်ကျင်ဆန္ဒပြခဲ့တဲ့တန်ကာတွေနဲ့ဒေသခံတွေကိုအကြမ်းဖက်ဖြိုခွဲခဲ့တဲ့အတွက်တာဝန်ရှိသူတွေကိုအစိုးရကအရေးယူတာမရှိတဲ့အပေါ်ရန်ကုန်နဲ့မန္တလေးမြို့ကြီးအပါအဝင်နယ်မြို့တွေမှာဆန္ဒပြနေကြပါတယ် RFA သတင်းတော့ကိုကျော်ထွန်းနိုင်ကတင်ပြပေးပါလိမ့်မယ်ခင်ဗျအဲ့ဒီလိုလက်ဘရောင်းတို့ဒေသခံတွေကိုအကြမ်းဖက်ဖြိုခွင်းခဲ့တာနဲ့ပတ်သက်ပြီးမန္တလေးမြို့မှာဆိုရင်အိန္ဒိယဖျားရင်မြင်တော်ပေါ်မှာတန်ဃာတော်တွေကသူတို့ရဲ့တောင်းဆိုချက်တွေရရှိဖို့အတွက်ဆက်လက်ပြီးဆန္ဒပြနေကြပါတယ်ကျွန်တော်၅ရက်အချိန်ပေးထားတာကနေ့ပြည့်ပြီလေကနေ့ပြည့်တဲ့အတွက်အဲ့၅ရက်အချိန်ပေးထားတဲ့ဟာကိုသူတို့လုံမပေးလို့အဲဒါကြောင့်မလို့ကနေ့ဆန္ဒထုတ်ဖို့ပဲကိုပြန်ပြီးတော့စတာဒီဆန္ဒထုတ်ဖို့ပဲမှာဦးဇင်းတို့အဓိကတောင်းဆိုတဲ့အချက်က၅ချက်ရှိရဲ့အဲ့၅ချက်ထဲမှာရှေ့၃ချက်ကိုအမြန်ဆုံးလုတ်ပေးဖို့တောင်းဆိုတယ်အဲ့ဒါကနိုင်ငံတော်သမ္မတနဲ့အစိုးရအဖွဲ့ကထိခိုက်ဒဏ်ရာရတဲ့တန်ခါတွေကိုအမြန်ဆုံးလာရောက်ဝန်ချတောင်းပန်ရန်နံပါတ်၄ကတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကိုအရေးယူပေးရ။နံပါတ်3ကအဲဖန်းကျင်းနီစီမံကိန်းနဲ့ပတ်သက်ပြီးတော့ဖန်းစည်းခံထားရတဲ့သူတွေကိုချက်ချင်းပြန်လွှတ်ရ။အဲ့3ချက်ကိုအခုအမြန်ဆုံးချက်ချင်းလုတ်ပေးရမယ်။ဒီ3ချက်ကိုအမြန်ဆုံးလုတ်မပေးဘူးဆိုလို့ရင်ဦးဇင်းတို့အဲဒီ10ရက်နေ့မှာတကြိမ်ဒီကြားထဲမှာဆန္ဒထုတ်ပေါ်တဲ့ပွဲကိုလုတ်သွားမယ်။ဒီကြေညာချက်ထဲပါတဲ့ဟာကိုအရှိသုံးချက်ပေါ့နော်နောက်နှစ်ချက်ကိုတော့ဦးဇင်းတို့အချိန်စောင့်နေရတယ်လိုအပ်တဲ့အတွက်အချိန်စောင့်ပေးမှာနောက်နှစ်ချက်ကဒီကျင်းနီစီမံကိန်းနဲ့ပတ်သက်ကော်မရှင်ဖွဲ့ထားတာဖြစ်တဲ့အတွက်အဲ့စီမံကိန်းနဲ့ပတ်သက်ပြီးဒေသခံနဲ့ပြည်သူတွေကျေနပ်အောင်လုပ်ပေးရမယ်ဆိုတဲ့ဟာအဲကော်မရှင်ကစုံစမ်းပြီးမှတရားသူတို့ဆုံးဖြတ်လို့ရမှာလွတ်တော်ဆုံးဖြတ်လို့ရမှာဖြစ်တဲ့အတွက်အဲ့ဥစ္စာကိုဦးဇင်းတို့ကအချိန်စောင့်ပေးမှာနောက်ဆုံးအချက်ကလည်းခြေကံဥပဒေပြင်မှလုပ်လို့ရမှာဖြစ်တဲ့အတွက်အဲ့ဟာကိုလည်းဦးဇင်းတို့အချိန်စောင့်ပေးမှာအဲ့ဒါမျိုးရှေ့သုံးချက်ကိုတော့ဦးဇင်းတို့အချိန်မစောင့်နိုင်ဘူး။နောက်ဒီ12ရက်နေ့မှာရအောင်ရအောင်။12ရက်12လ2012ရက်နေ့မှာမရရင်အထွေထွေသပိတ်ကြီးလှုပ်သွားမယ်ဦးဇင်းတို့။တနိုင်ငံလုံးတိုင်းနာနဲ့လှုပ်သွားမယ်။လက်ဘရောင်းတော်သပိတ်စခန်းကတန်ဃာတော်တွေကိုမီးလောင်တန်ရာရရှိတဲ့အထိအကြမ်းဖက်ဖြိုဝင်းခဲ့တာကိုတာဝန်ယူမှုမရှိသေးတဲ့အတွက်အစိုးရကိုစန့်ကျင်တဲ့ဆန္ဒပြပွဲတွေဟာရန်ကုန်မြို့မှာလည်းဖြစ်ပွားနေပါတယ်။ဒီလိုဆန္ဒပြရတဲ့ရည်ရွယ်ချက်ကတော့တန်ဃာတော်တွေကိုအကြမ်းဖက်ပြုဝင်ခဲ့သူတွေကိုအရေးယူပေးဖို့ဖြစ်ပါတယ်။ကျွန်တော်အခုဖမ်းဆီးထားတဲ့လူတွေအကုန်လုံးပေါ့နော်။ပြန်လို့မရောက်မရေးရနောက်ပြီးတော့ကျွန်တော်တို့ဒီအခုတွေခံစားနေရတဲ့လူတွေအားလုံးပေါ့နော်။စက်တန်းရောက်ဒီဒီစစ်နေတောင်ကြီးကိုအများဆုံးမျက်တပ်မို့ပဲကြည့်ပါတယ်။တမျိုးသားလုံးနဲ့ဆိုင်တဲ့ကိစ္စမို့လို့ပေါ့နော်။ပူပေါင်းတာပေါ့။ဒါကြည့်ရမယ်ဆိုလို့ရှိရင်ကျွန်တော်တို့အထွတ်မြတ်ထားတဲ့ဘာသာရေးနဲ့ပတ်သက်တဲ့တန်ဃာတော်တွေလည်းဒီလိုအများကြီးဖြစ်တယ်စိတ်မကောင်းဘူး။အဲဒီအတွက်လည်းပူပေါင်းကြရပါတော့။ဤငုံဝိုက်ကျဲကိုနေပြီးတော့ဦးမေးတိုက်ပြီးအတိတ်ခဏရတဲ့လူမျိုးဦးစလို့မြန်မာလူမျိုးတွေအဲ့တိုင်းဖြစ်နေ။ပြီးတော့ဒီပြဿနာကိုအထက်ကလူကြီးတွေဖြည့်ရှင်းစေရှင်နေ။ဖြည့်ရှင်းမယ်လို့ဦးစင်းယုံကြည်ရဲ့
ဘာလို့ဆိုတော့ဦးဇင်းတို့လက်ရှိမှာဒီမိုကရေစီတတိတေဆပဲရှိသေးတယ်။အဲ့ဒီမှာဒီလိုပြဿနာမျိုးဖြစ်လို့ရှိရင်ဒီမိုကရေစီကနောက်ဆုံးသောအနေနဲ့သနားပြပွဲတွေကိုခွင့်ပြုချက်မတောင်းမဲ့ပြုလုပ်ခဲ့တာဖြစ်ပေမဲ့ရဲတပ်ဖွဲ့ဝင်တွေကတသုံးတရာတားဆီးတာမရှိခဲ့ပါဘူး။လာဒူဆန္ဒပြပွဲတွေကိုလည်းမြင်းညံ6တောင်ကြီးနဲ့နယ်မြို့တချို့တွေမှာလည်းတန်ဃာတော်တွေကဥဆောင်ပြီးလက်ပလောင်းတော်အကြံပတ်ဖြိုခွဲမှုတွေကိုစန့်ကျင်ဆန္ဒပြနေကြပါတယ်ခင်ဗျာ ညအတွက် RFA ရုပ်မြင်သံကြားအစီအစဉ်တွေလည်းဒီမှာပြီးဆုံးပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။ပရိသတ်ကြီးမင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညဖြစ်ပါစေခင်ဗျာ။